မင်္ဂလာပါဒီနေ့ markup prime သင်ခန်းစာလေးမှာတော့ markup prime မှာလွယ်ကူနဲ့အသုံးချလို့ရပြီးတော့အသုံးဝင်တဲ့ keyword လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ် keyword လေးတွေအကြောင်းကိုရှေ့သင်ခန်းစာလေးမှာလည်းအနေချင်းမိတ်ဆက်ပေးခဲ့ပြီးဖြစ်တဲ့ solve တို့ fully တို့ assume တို့စသဖြင့်ပေါ့လေအသုံးဝင်မဲ့ keyword လေးတွေမိတ်ဆက်ပေးခဲ့တယ်အခုဒီသင်ခန်းစာလေးမှာလည်းအဲ့လိုမျိုးလွယ်ကူနဲ့လွယ်ကူပြီးတော့အသုံးဝင်မဲ့ keyword လေးတွေကိုထပ်ပြီးမိတ်ဆက်ပေးသွားမယ်အဲ့ဒါတွေကဘာလဲဆိုတော့ expand simplify factor ဒါကတော့ coefficient ကိုပြောပါနော်ပြီးတော့ collect substitute ဆိုတဲ့ keyword လေးဖြစ်ပါတယ်အဲ့တော့ expand ကိုအရင်ဆုံးပြောသွားလိုက်မယ်ကျွန်တော်တို့ expand မှာဆိုရင်ဒီ equation ကိုကျွန်တော်ရေးလိုက်မယ်ရေးပြီးတော့ simple abbreviation လုပ်ရတယ်ဆိုရင်ဒီပုံစံနဲ့ပဲသူကပြန်ထွက်နေမှာဖြစ်တယ်နော်ဒီပုံစံနဲ့ပြန်ထွက်နေမှာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့က expand ဆိုပြီးတော့သူကဒီမှာထပ်ကိန်းနေတင်တာရှိရယ်နော်သူကထပ်ကိန်းနေဒီမှာ3ဓာတ်ဒီ2ထပ်ဒီမှာတင်တာရှိရယ်အဲ့ဒါတွေကိုကျွန်တော်တို့က expand ဆိုပြီးဖြန့်ချလိုက်မယ် expand ဆိုတော့ expand နိုင်မယ်ဖြန့်မယ်ဖြန့်နိုင်မယ် h1 လို့ရတဲ့ကနေအကုန်လုံးသူကဖြန့်သွားမယ်ဖြန့်ပြီးတော့အကုန်ပေါင်းတာပြတယ်เนาะဒီမှာ h3 ဓာတ်တို့ပြီးတော့ 2h square လို့လာမှာလေဒီမှာလည်း h square လို့လာမဲ့ဥစ္စာတွေကို 2r တွေပေါင်းသွားပြီးတော့ဒီမှာ 2r တွေပေါင်းတယ်အကုန်လုံးကိုဒီကိုဖြန့်ပလိုက်တယ်အဲ့လိုမျိုးဖြစ်သွားတယ်เนาะအဲ့လိုပဲဒီမှာ ln ဒီဟာဆိုရင်လည်းဖြန့်လိုက်တဲ့အခါမှာဒီလိုပုံစံဖြစ်သွားတယ် h1 လို့တဲ့ကောင်လိုပုံစံဖြစ်သွားတယ်အဲ့မှာအနေချင်းပြောလို့တာကဒီ symbolic calculation မှာပါတယ်ဒီ keyword လေးတွေเนาะmodifier လေးတွေ operator လေးတွေကိုသုံးတဲ့အခါမှာ markup prime ရဲ့ဒီ version ပေါ်မူတည်ပြီးတော့အဖြေထုတ်တာလေးရရှင်းအောင်လွဲနေရလေးတွေအဲ့လိုမျိုးလေးနည်းနည်းဖြစ်နိုင်တယ်เนาะဒါကတော့ markup prime 6.0 မှာတွက်ထားတာဖြစ်ပါတယ်เนาะအဲ့ဒါလေးတစ်ချက်သတိပြုသိချင်ပါတယ်နောက်တစ်ဒီမှာဒါကိုလည်း expand လုပ်မယ် 2ac h + 2c - d ဒီမှာဒီနှစ်ထပ်အကုန်လုံးကိုသူက expand လို့လုပ်လိုက်ကြဆိုရင်ဒီနှစ်ကွင်းမြောက်မှာဖြစ်တယ်เนาะဒီလိုမျိုးပထမတစ်ကွင်းကလည်းဒီလိုမျိုးတစ်ကွင်းနောက်တစ်ခါလည်းအဲ့လိုမျိုးနောက်တစ်ကွင်းအဲ့လိုမျိုးတစ်ကွင်းနှစ်ကွင်းမြောက်လေးမြောက်ချိုက်တဲ့အခါမှာတူရလေးလိုစုလိုက်တဲ့အခါမှာသူကဒီလိုပုံစံထွက်လာမှာဖြစ်တယ်เนาะနောက်တဲ့ဒီမှာဒါဆိုလဲ cos 8 + 1 the whole square ရဲ့ tan h + 2 the whole square ဒါကိုဖြန့်မယ်ဆိုတော့အဲ့လိုပဲဒီရှေ့ပိုင်းကဒီဥစ္စာနှစ်ကွင်းမြောက်မယ်ပြီးရင်ပေါင်းမယ်ပြီးရင်ဒီနောက်ကဒါနှစ်ကွင်းအဲ့နှစ်ကွင်းကိုမြောက်ပြီးမှသူတို့ချင်းမြောက်ပြီးမှပေါင်းတဲ့ဥစ္စာကိုအဖြေကဒီမှာလာထွက်မှာဖြစ်တယ်เนาะအဲ့ဒါကို expand လုပ်ရတာဖြစ်တယ်ပြီးတော့အဲ့လိုပဲဒီမှာ ah - by cz + dw အဲ့ဒါကို expand လုပ်တဲ့အခါမှာလည်းဒီလိုပုံစံလေးဖြစ်သွားမယ်အဲ့တော့ expand လုပ်တဲ့ဥစ္စာကို expand ကိုဒီမှာ symbolic မှာသုံးတာဟုတ်ပြီအဲ့ဒါကိုကျွန်တော်ကိန်းကန်းမှာ numerical calculation မှာတွက်မယ်ဆိုရင်ရောဒီမှာပုံမှန်တိုင်းဆိုရင် expand မသုံးဘူး symbolic calculation လုပ်မယ်နော် symbolic calculation လုပ်တယ်ဒီလိုလေးပဲထွက်တယ်အဲ့ဒါကိုကျွန်တော်တို့ expand ဒါသုံးလိုက်လေအဖြေကဒီလိုပဲထွက်တယ်တိတ်ပြီးထူးခြားပြောင်းတာမရှိဘူးညီမချင်းပြလိုက်တယ်ဒီလိုပဲထွက်တယ် expand မပါဘူးဆိုရင်ရောဒါသိအောင်လို့ပေါ့လေ numerical calculation တက်တဲ့အခါမှာ expand ကိုသုံးရင်အကျိုးသက်ရောက်မှုရှိမရှိပေါ့နော်ဒါကိုသိအောင်လို့ဖြစ်တယ်အဲ့လိုမျိုးထွက်တယ်အဲ့ဒါကိုကျွန်တော်တို့မှာ float ဆိုပြီးတင်တဲ့အခါကျမှတော့ဒီမှာ float ကိုကျွန်တော်ပြောခဲ့ဘူးတယ် float ကိုပြောတဲ့အခါမှာသူ့ရဲ့ default အနေနဲ့ဒသမကိန်းအလုံး20နော်ဒသမကိန်းအလုံး20ဒါသူကထုတ်ပြီးပါဖြစ်တယ်နော် float ကကျတော့အဲ့လိုမျိုးဖြစ်တယ်အဲ့တော့ expand ရဲ့သဘောတရားတွေကအဲ့လိုပဲဒီမှာ green တွေခတ်ထားတာရှိတယ်အဲ့ဒါကိုမြောက်ထားလိုက်ရှိတယ်မြောက်ထားရဆိုအကုန်လုံးဖြန့်လိုက်တယ်ဖြန့်ပြီးတော့သူရှင်းလို့ရရှင်းတယ်ရှင်းပြီးတော့expand ပေါ့အဓိကဖြန့်ပြီးတယ်လို့ဆိုလိုပါရယ်နော် expand ပြီးရကမှကျွန်တော် simplify ရင်သွားမယ် simplify ရတော့အရိုးရှင်းသောပုံစံကိုပြောင်းပြဖြစ်တယ်နည်းလေးပါဥပဒေသားရဆိုရင်အရိုးရှင်းသောပုံစံဆိုဘယ်လိုလဲအရိုးရှင်းသောပုံစံဆိုပိုင်းကြီးတွေမထားဘူးပြီးတော့ပိုင်းကြီးမှာ root တွေဖြစ်နေရဆိုရင် root တွေမြောက်ပြီးတော့ root ကိုအပေါ်တင်တယ်နော်အဲ့လိုသဘောမျိုး simplify လုပ်တယ်ဆိုတာ simplify လုပ်ပါဆိုကျွန်တော် state ကြောင်းသား point မှာတက်ခဲ့ဘူးတာရှိတယ်အရိုးရှင်းပုံစံမျိုးပြပါအဲ့လိုသဘောမျိုးမပြန်သုံးတာဖြစ်တယ်နော်နားလည်မထင်ပါနဲ့နော်အရိုးရှင်းဆုံးပုံစံနဲ့ simplify လုပ်တာအဲ့လိုသဘောမျိုးပဲဒါကို simplify လုပ်တဲ့အခါမှာ simplify လုပ်ရတဲ့အခါမှာဒီလိုပုံစံတက်တယ်အစမှာတကယ်လို့ symbolic calculation use symbolic calculation ရဆိုရင်ဘာမှပြောင်းလဲဘူးထွေထူးပြောင်းလဲတာမရှိဘူးအဲ့ဒါကိုကျွန်တော် simplify လုပ်ရေးလိုက်မယ် simplify ရေးလိုက်ရင်ဆိုဒီလိုပုံစံမျိုးထွက်တယ်အဲ့လိုထွက်တယ်အဲ့ဒါကိုကျွန်တော်ပြန်ကြည့်လိုက်မယ်ဒီပုံမှာလည်းကျွန်တော်တို့လုပ်ခဲ့ရရှိတယ်ဘာလို့ဆိုဒီမှာ expand ဆိုပြီးလုပ်ခဲ့ရရှိတယ်နော်အဲ့ expand နဲ့ဘာကွာသွားလဲဒီမှာကြည့်လိုက်မယ် simplify နဲ့ expand နဲ့နော်ဒီမှာဆိုရင်ရှေ့ပိုင်းလေးတူတယ်နောက်ပိုင်းမှာမတူတော့ဘာလို့မတူလဲပိုင်းကြီးဒီနောက်ပိုင်းမတူတော့ဘူးဒီနောက်ပိုင်းမတူတော့ဘူးနော်ဒီနောက်ပိုင်းမတူတော့နောက်ပိုင်းမှာဆိုရင်ပိုင်းကြီးတွေမထားဘူးဒီမှာ simplify မှာဆိုရင်နော် simplify မှာဆိုရင်ပိုင်းကြီးတွေမထားဘူးဒါအကျမ်းမြင်ရပါလေနောက်ပိုင်းကြီးမှာသူ root တွေပါရှိနေတယ် root တွေချင်းမြောက်ပြီးတော့သူအပေါ်ရောက်သွားအောင်သူကလုပ်လိုက်တယ်နော်ဒီဟာဆိုလည်းအဲ့လိုပဲ simplify ဒါကို simplify လုပ်တယ်ဆိုရင်ဒီလိုရအဲ့ဒါကိုကျွန်တော်တို့ expand ကိုပြောပြပေးခဲ့ရတဲ့အတွက် expand လုပ်ကြည့်မယ်ဆိုရင်ရောသူက expand လုပ်ဖို့အတွက်သူကထပ်ညှိုးနေမရှိဘူးเนาะထပ်ညှိုးနေမရှိဘူးเนาะဒါကို expand လုပ်ရင်လည်းလိုလေးထွက်တယ်เนาะအဲ့ဒါကို simplify ဆိုလည်းလိုပဲထွက်တယ်เนาะ expand ဆိုဒါကိုဖြတ်လိုက်တဲ့ခါမှာလည်းစောလေးကလိုပဲထွက်တယ်ဒါပေမဲ့အဓိကသူ့ရဲ့ logically ရမှန်တာတော့
h span ဆိုရင်ထက်ညွန်းနေရှိအဲ့ထက်ညွန်းနေတာဝင်းခတ်ထားဆိုရင်ရှင်းထုတ်မယ်เนาะဒီမှာ simplify ကြတော့သူကအယူချင်းသုံးပုံစံရေးရဖြစ်တယ်เนาะပြီးတော့ 1 minus sin h square ဆိုတဲ့ simplify လုပ်တဲ့အခါမှာဆိုရင် cos h square ဖြစ်သွားမယ် sin h square plus cos h square simplify လုပ်တဲ့အခါမှာဆိုရင်1ရမယ်เนาะဒီမှာလဲ h span ကိုကျွန်တော်သုံးကြည့်မယ် h span သုံးလို့ရလားမရဘူးเนาะ h span သုံးလို့မရဘူးဘာမှမထူးဘူးဒီမှာကျတော့သိရသွားပြီ simplify သုံးပါရမယ် simplify မဲ့သုံးပါရမယ်เนาะဒီမှာလဲဒီမှာနှစ်ထပ်တွေဖြစ်နေတယ် sin square တို့ h cos square တို့နှစ်ထပ်တွေဖြစ်နေအဲ့တော့ h span လုပ်လို့ရမလားမရဘူးเนาะအဲ့ဒါကိုဘာလို့မရလဲပြောပြမယ်သဘောက h span နဲ့လုပ်တဲ့အခါမှာဆိုရင် तू ကတခုတည်း h square တို့ h span လုပ်တယ်ဆိုရင် h square တို့เนาะ plus by 2တို့ plus z power 4အဲ့လိုမျိုးတခုတည်းပေါ်မှာ power တင်းနေရဆိုရင် h span က तू အကျုံးဝင်မှာအောင်เนาะသူထက်ညွန်းဘယ်လောက်တင်နေကျွန်တော်ပြောခဲ့တယ်ထက်ညွန်းတင် h span ကိုသုံးလို့ရတယ်ဆိုပေမဲ့အဲ့ထက်ညွန်းဟာဂွင်းခတ်ထားပြီးတော့နှလုံးနှစ်เนาะ h minus y တို့ h plus y နှလုံးနှစ်အထက်ပေါ့လေအဲ့လိုရှိမှဒီဂွင်းထဲမှာရှိနေမှာဆိုတော့ h span ကိုသုံးလို့ရတယ်เนาะတစ်လုံးတည်းဆိုရင် h span ကိုသုံးလို့မရဘူးအဲ့ပြီးတော့ factor ဆိုတာကျွန်တော်တို့သိတယ် factor သဘောင်းဆိုတော့ကျွန်တော်တို့ဘုံစာခွဲခင်းနေရှာတာပေါ့ဥပမာ8ဆိုရင်8တလေး8လဲခွဲလို့ရတယ်2လေး8နဲ့ခွဲလို့ရတယ်4နဲ့8လို့ခွဲလို့ရတယ်9ဆိုရင်3 3 9ခွဲလို့ရတယ်9တလေး9ခွဲလို့ရတယ်เนาะ12ဆိုရင်3လေး12 4 3 12 6 12စသဖြင့်အဲ့လိုမျိုးခွဲလို့ရတယ်အဲ့လိုမျိုးခွဲလို့ရတယ်မျိုးပဲသူကစာခွဲခင်းနေခွဲပေးရဖြစ်တယ်เนาะ21ဆိုရင်အမှ3 9 21ဒါခွာသားရုံးခွဲပေးတယ်ဒီမှာလဲစာခွဲခင်းနေခွဲပေးတယ်เนาะငယ်လေးမှာကျွန်တော်မှတ်မိမှထင်ပါတယ်အကြီးဆုံးပုံစာခွဲခင်းရှာတယ်တို့အငယ်ဆုံးပုံစာတိုးခင်းရှာတယ်เนาะအကြီးဆုံးပုံစာခွဲခင်းအငယ်ဆုံးပုံစာတိုးခင်းရှာတယ်ဆိုတာဆိုပြီးတော့ဒါကိုတွက်ခဲ့ဘူးလားမှတ်မိမှထင်ပါတယ်เนาะသင်ချာမှာပါတယ် state ကျောင်းသားပေါင်းမှာသင်ခဲ့တယ်မှာပါတယ်အဲ့လိုသဘောမျိုးပဲဒါဆိုရင်စာခွဲခင်းနေပြန်ခွဲရဖြစ်တယ်ဒီမှာကဒါကိန်းကနန်းကိုစာခွဲခင်းခွဲတာကိန်းကနန်းကိုပြီးတော့ဒီမှာ a square plus 5 plus 6ကိုစာခွဲခွဲနေလူမျိုးရတယ်အဲ့ဒါကိုခွဲရဆိုရှင်းတယ်ရှေ့က a square ဆိုရင် h ဒါ h ဖြစ်မယ်เนาะနောက်က6ဆိုရင်3နဲ့6เนาะအဲ့ဒါကိုအပေါင်းရကျင်တာအပေါင်းနောက်ကလည်းအပေါင်းဆိုအကုန်လုံးအပေါင်းမယ်เนาะ h plus 3ရယ် h plus 2ရယ်ဒါနားလည်မထင်ပါနဲ့เนาะအဲ့လိုမျိုးစာခွဲခွဲတာကိုဒါ factor သူ့လိုလုပ်ပြရတယ်ဒါတိုင်းမှာကျွန်တော် factor တွေလိုတယ်စာခွဲခွဲပြီးလိုတဲ့အခါမှာအဲ့လိုမျိုးသုံးခြင်းဖြစ်တယ်เนาะ factor ရသွားပြီ factor ရသွားမှာ coefficient ကိုသွားမယ့်အခါမှာဆိုရင်ဒီမှာဒီ equation မှာ coefficient ကဘာကိုရှားပြီးဆိုတော့ equation တစ်ခုရှိတယ်เนาะ polynomial equation တစ်ခုရှိတယ်အဲ့မှာပါတယ်ဆိုရင် polynomial equation ရဲ့သဘောကk1 h power n plus k2 h power n minus 1 plus k3 h power n minus 2စသဖြင့်ပေါ့အဲ့လိုမျိုးရှိမှာဖြစ်เนาะအဲ့လိုမျိုးရှိရမှာနောက်ဆုံးကြမှာဖြစ်ပြီလေ kn h power n minus 1နေအကုန်လုံးပြီးသွားတဲ့အခါမှာသူကအကုန်လုံးနောက်က0တက်ဖြစ်သွားမယ်เนาะ power 0တက်ဖြစ်တယ်ဆိုရင်သူက1ဖြစ်တာဖြစ်တယ်မရေးတော့ဘဲနဲ့ kn ဆိုပြီးတော့ဖြစ်သွားမယ်เนาะအဲ့လိုသဘောမျိုးပဲဒီမှာလည်းအဲ့လိုပဲဒီ4က k1 ဖြစ်မှာပေါ့เนาะ h power 4ပြီး 3h2 h square ပြီးမှဘာကျန်နေခဲ့တော့ဆိုတော့8တက်ကျန်နေခဲ့ရเนาะ8တက်เนาะ8တက်မပါဘူးကျန်နေခဲ့ဆိုတော့8တက်မပါတော့ပြောတာเนาะ8တက်မပါဘူးပြီးတော့ဒီ2ကကြတော့ plus 2h power 0ဖြစ်မှာပေါ့เนาะအဲ့တော့ polynomial သူက coefficient ရှာတယ်ဆိုရင်လုံးဝ0တက်ကနေသွားတယ်เนาะအဲ့0တက်ကနေသွားရဆိုရင်ဘာဖြစ်မလဲ a0 တက်2တစ်ထက်က0ဖြစ်မယ်တစ်ထက်ကဘာမှမရှိဘူးလေ0ဖြစ်မယ်ဒီမှာ0ဒါက a0 တက်ဒါ a တစ်ထက်ဒါ a နှစ်ထက် a3 တက် a4 တက်အဲ့လိုဖြစ်မယ်เนาะအဲ့လိုမျိုးလေးရှာတယ်အဲ့လိုမျိုးလေးရှာတဲ့အပြင်ဒီကိုကြီးပြီးတော့ဗာနဲ့ထပ်ပြီးတော့သူကထပ်ပြီးလုပ်လို့ရတယ် degree ဆိုရင်တော့ degree ဆိုတော့သူ့ရဲ့နေရာတဲ့ဆိုတော့လေးမှာဒီမြောက်တဲ့ဥစ္စာတွေရဲ့ h power 0ဆိုတော့ကျွန်တော်ရှင်းမှပြခဲ့သလိုပဲ h power 0ဒီမှာဒါဆိုရင် h power 0ကိုပြောတယ်เนาะ h power 1ကိုပြောတယ် h power 2ကိုပြောတယ် h power 3ကိုပြောတယ် h power 4ကိုပြောတယ် degree လို့ထည့်လိုက်တယ်ဆိုရင်သူကဒီတစ်ချမ်းလေးကိုထည့်ပြမှာเนาะဒီတစ်ချမ်းကိုထည့်ပြမှာဖြစ်တယ်အဲ့ဒါဆိုရင်ပို့ပြီးတော့ h power ဘယ်လောက်ရဲ့ဥစ္စာကိုပြောတယ်ဆိုပို့ပြီးသိတာပါမယ်เนาะဒီမှာဆိုရင်တိတ်မသိတာကို0တက်တစ်ထက်နှစ်တက်မှာဒီမှာဆိုရင်ဒီ3ခုမြောက်ဘယ်နှစ်ထက်မြောက်လဲလို့ပြန်ရေးကြည့်နေရမယ်0တက်တစ်ထက်နှစ်ထက်3တက်ဒါ3တက်မြောက်ဖြစ်တယ်ဆိုလို့ဒီမှာကျတော့ဒါ3ဆိုရင်3တက်မြောက်ဖြစ်တယ်ဆိုတန်းသိသွားမှာဖြစ်တယ်เนาะအဲ့တော့ degree ဆိုလို့မျိုးသုံးတယ်ဒီမှာလည်းဒီ equation ကိုလို့မျိုး coefficient ရှာမှာဆိုရင်ဒီမျိုးဖြစ်တယ်အဲ့မှာကြည့်လိုက်မယ်သူကဒီမှာဘယ်ကနေစမလဲဆိုအဲ့မှာတစ်ခုထပ်ရှိဒီမှာသူကထညွန်းကဆို minus dd ပဲဖြစ်နေတယ်သဘောပေါက်လားမသိနော်ထညွန်းက minus dd ပဲဖြစ်နေတယ်နော်အဲ့လိုဖြစ်သွားတဲ့အခါမှာ minus က power minus 4ကနေလာမှာ power minus 4ဆိုတာ power minus 4သူကအဲ့ရနေစမယ် power minus 3ကမရှိဘူး power minus 2ကဒီမှာရှိတယ် power minus 2က power minus 1မရှိပြန်ဘူးနော် power minus 1ပြီးတော့0တက်ဒီမှာရှိတယ်
နော်တစ်ထက်မရှိဘူးနှစ်ထက်မှရှိတယ်သုံးတက်ရှိတယ်လေးတက်ရှိတယ်အဲ့လိုမျိုးသွားမှာဖြစ်တယ်နော် power minus တွေပါလာတဲ့အခါမှာဆိုရင် minus ကနေပြန် minus ရဲ့အငယ်ဆုံးကနေပြန်စစီမှာဖြစ်တယ်နော် minus 4ဆိုတာအကြီးဆုံးပုံနော် minus 4ဆိုတာအငယ်ဆုံးဖြစ်မယ်အဲ့ဒါကိုဒီမှာကျွန်တော်ပိုရှင်းသွားပြီဆိုဒီမှာ degree ဆိုတာထည့်ရတဲ့အခါမှာဒီလိုပုံစံကျွန်တော်ပြောခဲ့တဲ့ပုံစံနဲ့ရမှာဖြစ်တယ်နော်ဟုတ်ပြီအဲ့ဒါကကျွန်တော်ဒီမှာ polynomial တွေကဒီမှာ 8 တို့ y တို့အဲ့လိုတစ်မျိုးလေးဖြစ်နေတာဖြစ်တယ်အမှ h y z ဆိုပြီးဥပမာ 4 8 power 4ဒီလိုမျိုးဖြစ်တာမယ် 4 h power 4 y 2အဲ့လိုမျိုး h နဲ့ y နဲ့ရောနေတာမျိုးတွေပေါ့ equation တွေထပ်ချအောင်အဲ့လိုမျိုးဆိုရင်ဘယ်လိုလုပ်မလဲနော်အဲ့မျိုးအတွက်ဆိုရင်ဒီမှာထပ်ကြည့်မယ်အဲ့ဆိုရင်သူကဘယ်လိုရွေးထုတ်ပြီးအောင်ဆိုတော့ဒီ equation ရှိမယ်ဒီမှာ h square y ရောရှိနေတယ် h square y ရောရှိနေတာကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်နော် a square y ရောရှိနေတာကိုကျွန်တော် coefficient ဆိုပြီးဒါလေးကိုအရင်ပြလိုက်မယ် coefficient ဆိုပြီးတော့အရင်ဆုံးရှာလိုက်မယ်ရသလားကြည့်လိုက်မယ်မရဘူးဒီမှာနီးနေဘာလို့နီးနေပြလိုက်မယ် unknown error တဲ့ more than 1 bay လေးပဲဒီမှာ h power 4ဒီမှာဆိုကျွန်တော်ကမတီးခင်က8တခုပဲမတီးခင်ရှိရဗျာအဲ့ဒါကြတော့လုပ်လို့ရတယ်ဒီမှာကျတော့8မကောက်ဘူး y မှာရှိနေပြတဲ့အတွက် more than 1 bay တွေဖြစ်နေပြတဲ့အတွက်သူအဖေကိုတွက်မပေးဘူးเนาะအဲ့လိုဖြစ်တာပြတဲ့တော့ h ဆိုတာကိုထည့်လိုက်တယ်ဆိုရင်ရောအဲ့ဆိုရင်လေဒီမှာတွက်ပြီးရเนาะ8လို့ပြောပြတဲ့အတွက်ဒီမှာ8ရဲ့0ဓာတ်ဆိုရင်သူကဒါကို0ဓာတ်လို့ရွေးတယ်အဲ့နေရာမှာတစ်ခုထက်ရှိတယ်သူကဒါကို0ဓာတ်လို့ရွေးလိုက်တယ်ဒီဟာနဲ့0ဓာတ်နဲ့မြောက်နေမှာ y နဲ့ y power 4နဲ့0နဲ့မြောက်နေမှာလေ2ကလည်း8 power 0နဲ့မြောက်နေပြတယ်ဟုတ်တယ်0ဓာတ်ပြီးတော့ကမှတစ်ထက်လုံးဝမရှိဘူးh square ဓာတ်ရှိတယ်0ဓာတ်တစ်ထက်နှစ်ထက်3ဓာတ်4ဓာတ်ဆိုပြီးအဲ့လိုဖြစ်နေမှာဖြစ်တယ်နော် h လေးတွေကိုဖယ်ပြီးတော့ h power 4ဆိုပြီးတဲ့ကောင်မှာ4ပိုင်းကျန်အဲ့လိုမျိုးဖြစ်နေမယ်အဲ့ဒါကိုတေချာသွားအောင်ဒီမှာ degree ဆိုပြီးဆိုတော့လည်းပြောသလိုစဉ်းစားမနေဘူး degree ထည့်မယ် degree ထည့်တဲ့ကောင်မှာသဘောရှင်းတယ်ဒါဆိုရင် h power 0ဓာတ် h power 8တစ်ထက်8နှစ်ထက်8 3နဲ့8 4ဓာတ်ဆိုပြီးတော့အဲ့ဒါကြီးနဲ့မြောက်နေတာတော့ဒါတွေဖြစ်ပါတယ်ဆိုပြီးတော့ပြချင်းဖြစ်တယ်နော်အဲ့လိုပဲ h ကိုလို့လို့ရတယ်လို့ပဲ y ကိုလည်းအဲ့လိုမျိုး h နဲ့မှာဒီ equation ကို y လို့ပြောနေတဲ့အခါမှာဆိုရင် y 0နဲ့မြောက်နေတာပါရှိတယ်လေနော် y 0နဲ့မြောက်နေတာမှာ2ရှိမယ် y 0နဲ့မြောက်နေတာ2ရှိမယ်နော်ပြီးတော့ y 1နဲ့မြောက်နေတာပါရှိမလဲဒီမှာ484ရှိမယ် y 2နဲ့မြောက်နေတာပါရှိမလဲ382နော်အဲ့မှာ y 2နဲ့မြောက်နေတာကထက်ရှိသွားပြီ။y 2နဲ့မြောက်နေတာနှစ်ခုဖြစ်နေတယ်ဒါကိုမျက်စိလဲလို့မရဘူးဒီမှာ y 2ထက်ဒီမှာလည်း y 2ထက်ဒီမှာလည်း y 2ပြတာပြလို့လေသူက a square နဲ့ဒီ 3h နဲ့ပေါင်းရတယ်တကယ်လို့ဒါတွေက h ဖြစ်နေဆိုဒီနှစ်ခုကပေါင်းသွားမှာပေါ့ဒါပေမဲ့ပေါင်းလို့မရဘူးဒီမှာ h နဲ့ a square နဲ့ဖြစ်နေတယ်နော် y 3ဓာတ်နော် y 3ဓာတ်မရှိဘူး0 y 4ဓာတ်ကဒီမှာတစ်ခုဖြစ်တယ်1ရှိမယ်သူ့ရဲ့ရှေ့မှာမြောက်ပေါ်က1ဖြစ်တယ်အဲ့လိုမျိုးလောက်သွားဖြစ်တယ်နော်အဲ့ဆိုရင် coefficient လေးကိုနားလည်မှထင်ပါတယ်နော်ပြီးတဲ့အခါမှာကျွန်တော် substitute ကလွယ်လွယ်လေးရဲ့အစားသွင်းတာမှာ 4h square plus 3 plus 5အဲ့ဒါကို substitute လို့ရေးလိုက်ပြီ substitute ဘယ်လိုအစားသွင်းမှာလဲဒီမှာ h တွေပါတယ် h တွေမှာကျွန်တော်တို့ y ဆိုဒီမှာဒီဥစ္စာတွေကိုနှိပ်တက်မထင်နဲ့เนาะဒါလေးကဘယ်လိုနှိပ်လဲဆိုတော့ဒီမှာ control equation လို့နှိပ်တာ ਨੇ control ညီမျှခြင်းလို့နှိပ်တာ ਨੇ အဲ့လိုမျိုးလေးဖြစ်သွားပြီเนาะဒါညီပါတယ်လို့ပြတာဖြစ်တယ်เนาะ equal to operator ပေါ့ဒါ equal to operator လေးဖြစ်မယ်အဲ့လေးနေတဲ့အခါမှာဆိုရင် h နေရာမှာ boundary ဝင်သွားမယ်အဲ့လိုပဲ symbolic တွေသွင်းလို့ရတယ်လို့ပဲကိန်းကနန်းတန်ဖိုးတွေသွင်းလို့ရတယ်ဒီမှာ h နေရာမှာ h က2နဲ့ညီပါတယ်သွင်းတဲ့အခါမှာလို့ဝင်သွားမယ်အဲ့ဒါမှထပ်ပြီးတော့သူကကောင်းတာတစ်ခုချက်ရှိသေးတာကဒီမှာဆိုရင်ဒီ h နေရာမှာ2တွေဝင်သွားမယ်ဆိုတာဖြစ်တယ်နော်အဲ့ဒါကိုဒီမှာ raw ဆိုလို့လိုက်တယ် raw ဆိုလို့လိုက်တဲ့အခါမှာဆိုရင်သူအချမ်းမြင့်တွက်တဲ့ပုံစံမှာလုပ်ပေးရကြည့်2 square ဒီမှာ2 square ပြီးတော့2ဆိုပြီးတော့ raw လို့ထည့်တာ ਨੇ ဒီလိုပုံစံကိုလုပ်ပြီးမှဖြစ်တယ်เนาะအဲ့ဆိုရင် substitute လေးကလွယ်လွယ်လေးပဲဖြစ်တယ်အဲ့လိုမျိုးလေးဖြစ်တယ်အဲ့တော့တကယ်လို့ဒါကျွန်တော်တို့ဆိုပါစို့ကူးလိုက်မှာပေါ့เนาะဒီ equation ပေါ့ဒီ equation လိုမျိုးမှာကျွန်တော်တို့ကဆိုပါစို့ substitute လုပ်မယ်အမှ symbolic evaluation ပေါ့ substitute လုပ်ကြည့်မယ် substitute ဘာသွင်းမှာလဲ h နေရာမှာကျွန်တော်တို့အမှ z သွင်းမယ် h နေရာမှာ z သွင်းမယ်ဆိုတော့အဲ့ဆိုရင်ဘယ်လိုဖြစ်သွားမလဲကြည့်လိုက်မယ်မှာ h နေရာမှာ z တွေဖြစ်သွားပြီเนาะ y နဲ့ z နဲ့ဆိုရင်သူကပြန်စီတယ် z ကသူကနောက်ကိုရောက်သွားဖြစ်တယ်เนาะအဲ့လိုဖြစ်တယ်တော့ h နေရာမှာ y နေဖြစ်သွားမှာဆိုရင်ဘယ်လိုဖြစ်သွားမလဲဆို y နေဒါ y နေတူးသွားပြီလေသူမြောက်အဲ့လိုဖြစ်သွားပြီเนาะဩဒါရပေါင်းသွားဖြစ်တယ်เนาะ substitute လေးကလွယ်လွယ်လေးဖြစ်တယ်နားလည်မှထင်ပါတယ်เนาะအဲ့တော့ substitute ပြီးတဲ့အခါမှာဆိုရင် collect ဆိုတဲ့ keyword လေးကိုသွားကြည့်မယ် collect ကလည်းလွယ်လေးဖြစ်တယ်ဒီမှာကျွန်တော်တို့ 2h square plus 3h plus 5ဒီမှာ 6h square ဒီမှာ-5 -2ဆိုတာလေးရှိမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ2လာရပါရှိလေထညွန်း2ပါဆိုကြည့်လိုက်မယ်ကျွန်တော်ဒီမှာမျက်လုံးအမြင်နဲ့ကြည့်မယ်ဆိုရင် 2h square နဲ့ 6h square နဲ့2နေရ 3h နဲ့ 5နဲ့2နေရထညွန်းနဲ့2နဲ့ဖြစ်တဲ့ 2h square နဲ့ 6h square နဲ့ဆိုရင် 8h square ဖြစ်သွားမယ် 3h နဲ့ -5 ဆိုရင်-2h ဖြစ်သွားမယ်အဲ့လိုမျိုးဆိုတာ collect ပေါ့အတူတူဥစ္စာချင်းကိုရွေးထုတ်ပေးရဖြစ်တယ်အဲ့ဥစ္စာတစ်ခုရှိတာကဒီမှာအဲ့လို collect လို့မသုံးမနဲ့ဟောဒီမှာအဖြေကsymbolic calculation လုပ်တဲ့အခါမှာလည်းသူက symbolic calculation ကလိုလိုလေးထွက်ပြီးမှဖြစ်တယ်နော်အဲ့လိုထွက်မယ်ဒါကတော့
collect ကဘယ်နေရာကိုသွားပြောချင်လဲဆိုတော့ဒီနေရာမှာ collect ကတိတ်မထူးခြားသေးဘူးအဲ့ collect ကဘယ်နေရာကိုသွားထူးခြားလဲဆိုတော့တကယ်လို့ကျွန်တော်တို့ဒီမှာ 2h square y plus 3 y square plus 5ဒီလိုမျိုးပေါ့ h ကော y ရော h တို့ y တို့ h y z တို့လိုမျိုးတစ်ခုထည့်ပိုးတဲ့ဥစ္စာမျိုးဆိုရင်တော့အဲ့ဒါကို collect မလုပ်ဘဲနဲ့ရိုး symbolic calculation လုပ်ကြည့်မယ်အဲ့ဒါဆိုရင်ဘယ်လိုထွက်မလဲကြည့်လိုက်မယ်ဒီလိုပုံစံလေးထွက်မှာဖြစ်တယ်နော်ဒီလိုပုံစံလေး तू တက်နိုင်များတူတဲ့ဟာကိုတော့ तू စုပြီးတယ်ဒီမှာဒါနဲ့သွားတူရလေဒါကိုတူရအောင် तू စုပြီးတယ် 3y square နော်ဒါမရတော့ဘူးအဲ့တော့ဒီဟာပဲရမယ်ပြီးရင်ဒါပဲရမယ်ကျန်တာရ तू အဲ့တဲ့စုလို့မရတော့အဲ့တော့အမှန်အဖြေဆုံးသွားတယ်ဒါမှမဟုတ်ဘူး collect ကဘယ်နေရာမှာသွားပြီးအကျိုးရှိလဲဆိုတော့ဒီမှာ collect လုပ်လိုက်မယ် collect လုပ်ပြီးကျွန်တော်က h ကို collect လုပ်မယ်လို့ပြောလိုက်မယ် h ကို collect လုပ်လို့ဆိုရင်ဒီမှာ h ကိုဒီမှာ 8 တစ်ထပ်ပေါ့8တစ်ထပ်နဲ့ဖြစ်တဲ့ဥစ္စာကိုဒီမှာရွေးထုတ်လိုက်ပြီး8တစ်ထပ်နဲ့ဖြစ်တာပါကြီးတယ်ဒီမှာ y square ရဲ့ဒီမှာ -5 ရဲ့အဲ့လိုရှိမယ်အဲ့တော့ 3y square -5 ရဲ့ဆိုအဲ့လိုမျိုးကျန်မယ်ပြီးတော့ h square ဆိုပါရှိမလဲအဲ့လိုမျိုးပေါ့သူက h ကိုရွေးထုတ်ရတာဖြစ်တယ် h ကိုမန်တိုင်းထားပြီးတော့ရွေးထုတ်တာဖြစ်တယ်အဲ့ဒါကိုနောက်တစ်ခုကျတော့ collect ဆိုပြီး y ကိုမန်တိုင်းထားပြီးရွေးထုတ်မယ်အဲ့တော့ collect ရဲ့အဓိကအားသာချက်ကပုံမှန်တစ်လုံးနဲ့ဒီလို8ဆို8တစ်လုံးနဲ့ပဲ8တွေပဲပါမယ် y ဆို y တစ်ခုပဲပါရရဆိုရင်ရိုးရိုး symbolic calculation နဲ့တိတ်ပြီးတော့ထူးခြားရလို့မထင်ရဘူးဒါပေမဲ့တစ်ခုချင်းကိုရွေးထုတ်မယ်ဆိုရင်တော့ collect ကိုသုံးတာကရိုးရိုး symbolic calculation နဲ့မတူရနဲ့သူလိုချင်တဲ့တစ်ခုကိုမှန်နိုင်ထားပြီးတော့ရွေးထုတ်ပေးသွားတာဖြစ်တယ်နော်ဒီမှာဆိုရင်ဒါကကြတော့ y ကို y square y ဆိုပြီးတော့ y တစ်ထပ်ဒီမှာကျ y 0 တက်ဆိုပြီးအဲ့လို y ကိုရွေးထုတ်ပေးသွားတာဖြစ်တယ်နော်အဲ့ဆိုရင် collect လေးကိုနားလည်မထင်ပါရဲ့နော်အဲ့ဆိုရင်ဒီနေ့ပြောသွားတဲ့အထက်မှာဆိုရင်ကျွန်တော်တို့ဒီမှာ expand နော်ဖြန့်တယ် expand ဒါဂွင်းတွေခက်တိုင်းဖြန့်တယ် simplify ဆိုရင်ရိုးရှင်းသောပုံစံဖြစ်တဲ့ပိုင်းကြီးတွေမထားရနဲ့ simplify လုပ်ပြီး factor စာဝင်းခွဲတယ် coefficient ဒါက polynomial တွေမှာဆိုရင် equation တွေမှာဆိုရင်ရှေ့ကမြောက်ဖော်ကိန်းတွေကိုရတန်မှုကိုရှားပေးတယ်ပြီးတော့ degree နဲ့တွဲတဲ့အခါမှာဆိုရင်ထပ်ကိန်းဘလောက်ရဲ့ရှေ့ကတန်မှုပါဆိုပြီးပြပေးတယ် degree နဲ့တွဲတဲ့အခါပြီး collect ဆိုရင်လိုချင်တဲ့ h ပိုင်းသက်ပေါ်မူတည်ပြီးတော့မှန်နိုင်ထားပြီးတော့စုပြီးတယ် substitute အောင်လွယ်တယ်ဘယ်ဥစ္စာကိုဘယ်နေရာမှာဘာသွင်းနေတာလဲ h နေရာမှာဘာသွင်းနေတာလဲ h နေရာမှာ 5 သွင်းနေတာလား h နေရာမှာ2သွင်းနေတာလားသွင်းတဲ့ဥစ္စာကိုသွင်းပေးရဖြစ်တယ်ပြီးတော့ substitute raw နဲ့တွဲသုံးတဲ့အခါမှာဆိုရင်သွင်းတဲ့အဆင့်လေးတွေပါဖော်ပြပေးမှာဖြစ်တယ်နော်အဲ့ဒါဒီနေ့ပြောခဲ့တဲ့သင်ခန်းစာလေးကိုအကုန်လုံးနားလည်လိမ့်မယ်လို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်